နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကငြိမ်းချမ်းရေးဘာလို့မရနိုင်တာလဲဆိုတာကိုဆွေးနွေးပေးဖို့ပြောခဲ့ပါတယ်။စကားဝိုင်းမှာကချင်း၊ကယား၊ကရင်၊ချင်း၊မွန်၊ရခိုင်၊ရှမ်း၊ဗမာ၊မွန်ကရင်စတဲ့တိုင်းရင်းသားကိုယ်စားလှယ်12ယောက်ပါဝင်ခဲ့ပါတယ်။ရခိုင်တိုင်းရင်းသားကိုယ်စားလှယ်အဖြစ်မင်းပြားမြို့နယ်ကတက်ရောက်လာတဲ့ဒဇင်လူမှုရေးအဖွဲ့ကဦးဦးအောင်တန်းက2018ခုနှစ်ကိုငြိမ်းချမ်းရေးနှစ်လို့ကြွေးကြော်ထားတာနဲ့အညီထိုးစစ်အားလုံးရပ်တန့်ပေးဖို့နိုင်ငံရေးစကားဝိုင်းမှာရခိုင်တပ်မတော်အေအေပါဝင်နိုင်ရေးအတွက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့တပ်မတော်အနေနဲ့ထည့်သွင်းစဉ်းစားပေးဖို့သဘောထားကြည့်ပေးဖို့တောင်းဆိုခြင်းတယ်လို့ပြောခဲ့ပါတယ်။2018ဟာကျွန်တော်တို့ငြိမ်းချမ်းရေးနှစ်လို့ကြွေးကြော်ထားတာနဲ့အညီကျွန်တော်တို့နိုင်ငံငြိမ်းချမ်းခြင်းလေဆိုရင်နံပါတ်1အနေနဲ့လုပ်တင်တာကထိုးစစ်တွေအားလုံးရပ်ပစ်ဖို့ကျွန်တော်တို့ပြည်သူတွေအနေနဲ့တောင်းဆိုခြင်းတယ်။ရခိုင်တိုင်းရင်းသားတွေအတန်ကတော့အခုလိုငြိမ်းချမ်းရေးစကားဝိုင်း NCA လက်မှတ်ထိုးမိဟာတွေ21ရာစုပင်လုံတွေမှာရခိုင်လက်နက်ကိုင် AA ကိုပါဝင်ဖို့ဆိုတာကိုလေသူတို့တွေအနေနဲ့တောင်းဆိုထားတာကြောဆိုနေတာတွေကျွန်တော်တို့လေးလာတွေ့ချင်ရတဲ့အတွက်သူတို့တွေကိုစားလေကျွန်တော်တို့အနေနဲ့တောင်းဆိုခြင်းတယ်။နိုင်ငံတော်အတိုက်ပင်ခံအနေနဲ့လေဓာတ်တွေကိုထိတွင်စဉ်းစားပေးပါတက်မတော်အနေနဲ့လေကျွန်တော်တို့ဓာတ်တွေကိုထိတွင်စဉ်းစားပေးပါအဲ့ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကအခုလိုပြန်လည်ဆွေးနွေးခဲ့ပါတယ်။ကျမကလူကပြောစားတဲ့အချိန်မှာနိုင်ငံရေးပဋိပက္ခတွေနိုင်ငံရေးနည်းနဲ့ဖြည့်ရှင်းပေးပါဆိုတော့ဒါကျမတို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကမူပဲ။ဟာအနှစ်30နီးပါးကျမတို့အတချောင်းမကင်မဲနဲ့ပြည်သူလူထုရဲ့ထောက်ခံမှုရပြီးတော့အစိုးရဖြစ်နိုင်အောင်လို့ကျမတို့လုပ်ခဲ့တယ်။ပြည်သူလူထုမနာတဲ့နည်းပဲကျမတို့သုံးခဲ့တယ်။ဒါမှမဟုတ်ကျမတို့တော့ဟိုထူးထူးထစ်တွေငင်းကြိုင်းလမ်းစဉ်အတွက်ဆွေးနွေးမှုလမ်းစဉ်အတွက်စီယုံနေစရာမလိုပါဘူးမော်တိုင်းရင်သားကိုစလဲမော်လမြိုင်မျိုးကတက်ရောက်လာတဲ့ကိုမင်းအောင်ထူးကပြည်သူအားလုံးငြိမ်းချမ်းဖို့လိုလားနေပေမဲ့တိုင်းရင်သားလက်နက်ကင်အဖွဲ့အားလုံးမပါဝင်နိုင်တာကြောင့်နောက်နေနေကြောင်းနဲ့ပြိပခဖြစ်စင်မှာပါဝင်နေတဲ့အစိုးရတက်မတော့တိုင်းရင်သားလက်နက်ကင်အဖွဲ့တွေအားလုံးသဘောထားကြီးကြီးနဲ့အားလုံးပါဝင်နိုင်တဲ့အခင်းအကျင်းတစ်ခုဖန်တီးပေးဖို့လိုအပ်ကြောင်းဆွေးနွေးခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးအားလုံးပါဝင်နိုင်ရတဲ့အတွက်စနစ်ဝဲတကားကိုမပိတ်ထားကြအောင်နီလာကံမှာဝင်ဆွေးနွေးကြည့်ဖို့နဲ့မကျေနပ်ရင်ထွက်သွားနိုင်ကြအောင်ဒေါက်ဆန်းစုကြည်ကပြောပါတယ်။ကျမတို့ Federal Democracy ပြည်ထောင်စုတခုထူထောင်ဖို့ဆိုလို့ရှိရင်ကျမတို့ရဲ့တိုင်းသားများဟာဒီညီလာခံနဲ့ကိုပါဝင်လာမယ်။ညီလာခံမှာကျမတို့ဆွေးနွေးမယ်။ညီလာခံမှာဆွေးနွေးပြီးတော့ဘယ်လိုပြည်ထောင်စုတခုကျမတို့ထူထောင်မလဲဆိုတာအဲ့ဒါတွေကိုကျမတို့သဘောတူညီမှုယူရမှာဖြစ်ပါတယ်။ဒါကြောင့်ကျမဘာဖြစ်လို့ဒီညီလာခံကိုမပါဝင်နိုင်ရမှလဲတတိရှိရှိနဲ့ပါဝင်လိုက်ပါဆွေးနွေးလိုက်ပါညီလာခံနဲ့ဝင်ဆွေးနွေးမကျေနပ်လဲထွက်သွားပေါ့ဘယ်လိုမှအတင်းဆွဲထားနိုင်တော့မှမဟုတ်ပဲဒါပေမဲ့ဆွေးနွေးဖို့အခွင့်အလမ်းပါဝင်ပြီးတော့ဆောင်ရွက်ဖို့အခွင့်အလမ်းလေးကိုမှကျမတို့ရဲ့နိုင်ငံကိုမပေးနိုင်ဘူးလားကျမတို့အစိုးရကိုမပေးနိုင်ဘူးလားဆိုတော့ကျမတောင်းဆိုနေတာမဟုတ်ပါဘူးကျမတို့ရဲ့ပြည်ထောင်စုကိုဒီအခွင့်အလမ်းလေးမပေးနိုင်ဘူးလားဘယ်တော့မှကျမတို့ဟိုထားချခဲ့ဖို့ဆိုတာလဲမစင်စားပါဘူးတကားကလည်းဘယ်တော့မှမပိတ်ပါဘူးတကားကအမြဲပဲဖွင့်ထားမှာဖြစ်ပါတယ်ဒါပြည့်ညီလာကအတွင်းမှာဆွေးနွေးရမှာရှိတယ်ညီလာကပြင်ပဆွေးနွေးရမှာရှိတယ်အဲ့ဒါကိုတော့ကျွန်တော်တို့မျက်မျက်တတမြင်မှုလိုပါကချင်ပမာတိုင်းရင်းသားကိုယ်စားလှယ်အဖြစ်ရန်ကုန်ကနေတက်ရောက်လာတဲ့မတ်ဖွေးယူမွန်ကငင်းငယ်ရရဖို့အဟန့်အတားဖြစ်နေတဲ့အချက်၃ချက်အဖြစ်တက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့အချင်းချင်းကြားပြည်သူနဲ့လက်နက်ကိုင်အဖွဲ့တွေအကြားမှာယုံကြည်မှုတိစောက်ဖို့လိုအပ်ကြောင်းဆွေးနွေးခဲ့ပါတယ်။တော့အဓိကယုံကြည်မှုတိစောက်ခြင်းမှာဟို၃ပိုင်းအဓိကအားဖြင့်၃ပိုင်းရှိမယ်လို့ထင်တယ်ပေါ့နော်။ဆိုတော့တက်မတော်နဲ့လက်နက်ကိုင်တွေကြားမှာယုံကြည်မှုတိစောက်ခြင်းရဲ့နောက်တစ်ချက်ကကြတော့ဒီလက်နက်ကိုင်ချင်းချင်းကြားယုံကြည်မှုတိစောက်ခြင်းရဲ့ပြည်သူနဲ့တက်မတော်အပါအဝင်လက်နက်ကိုင်တွေကြားမှာယုံကြည်မှုတိစောက်ခြင်းရဲ့ဆိုတဲ့အပိုင်း၃ပိုင်းကိုကျွန်မအဓိကစဉ်းစားမိတယ်ပေါ့။ဒီတက်မတော်အနေနဲ့ကောတတိရှိရှိနဲ့ကိုယုံကြည်စွာနဲ့ကောထိုးစစ်တွေကိုရပ်တန့်ပေးဖို့ရောမဖြစ်နိုင်ဘူးလားပေါ့။အဲ့ဒါလည်းကျွန်မစဉ်းစားမိတယ်။မဖွေးယူမှုဆွေးနွေးမှုနဲ့ပတ်သက်ပြီးဒေါက်တာဆန်းစုကြည်ကအခုလိုပြန်လဲဆွေးနွေးခဲ့ပါတယ်။ဟိုကျွန်မစိုးစိုးကပြောတဲ့အတိုင်းပဲပေါ့နော်ဒီလိုယုံကြည်မှုဆိုတာဟာယုံကြည်မှုအပြင်းလူကိုယုံကြည်မှုကိုပဲအခုသမီးပြောတာတွေကဥတည်နေတယ်လို့အနေနဲ့ဟိုဟိုဟိုတစ်ဖွဲ့နဲ့ဒီတစ်ဖွဲ့နဲ့ယုံကြည်ရမယ်ဆိုအပြန်အလှန်မျိုးကိုယုံကြည်မှုဒါမှမဟုတ်ပါအနေပြောတာကိုယုံကြည်မှုမရှိဘူးလားကိုယုံကြည်မှုနဲ့ငါတို့ကနေပြီးတော့ငင်းကြတဲ့နည်းနဲ့လုံနိုင်တယ်ဆိုရယ်ယုံကြည်မှုကိုပြုစုပျိုးထောင်ဖို့ဟာအဓိကမကြဘူးလားရှင်နိုင်ရင်သားကိုယ်စားလှယ်အဖြစ်တက်ရောက်လာတဲ့စားရောင်မြင့်ဦးကပင်လုံကတိကဝတ်တွေနဲ့ပင်လုံစာချုပ်ရဲ့အနှစ်သာရကိုမဖော်ဆောင်နိုင်တာကြောင့်တစ်ဖက်နဲ့တစ်ဖက်ယုံကြည်မှုမရှိဖြစ်နေတာလို့ဆွေးနွေးပါတယ်အဲ့ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်ကပူပေါင်းဆောင်ရွက်ရင်းနဲ့တိုင်းမင်းဆွေးနွေးအဖြစ်ရှာမယ်ဆိုတာဟာပင်လုံရဲ့အဓိကကတိကဝတ်ဖြစ်ကြောင်းဆွေးနွေးပါတယ်
ကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်းနှစ်လို့ကြွကြွထားတာနဲ့အညီကျွန်တော်တို့ညီချင်း
ဖက်ဒရယ်ပြည်ထောင်စုကိုဖော်ဆောင်ဖို့ဘယ်လောက်ထိရောက်နိုင်မလဲဆိုတာကိုဆွေးနွေးခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးရောင်းစန်းစုကြီးကNCA ဟာလမ်းကြောင်းတစ်ခုပါပဲ။အဓိကကတော့27ပင်လူညီလာခံဖြစ်ဖို့ကျမတို့အားလုံးတိုင်းသားလူမျိုးများအားလုံးလက်ခံနိုင်တဲ့ခိုင်မြဲမဲ့ Federal Democracy ပြည်ထောင်စုကြီးထူထောင်မှုအရေးကြီးတာတော့ကျမတို့ဒီတစ်ခုနဲ့ပဲပြောမှာပဲညီလာခံနဲ့ကိုဝင်ပါဝင်ပြီးတော့ကိုလိုချင်တာတွေအဲ့ထက်ကနေတောင်းပါကိုယ့်ကိုယ်ကိုယုံကြည်ပါကိုလိုချင်တဲ့ကိုယ့်ရဲ့တောင်းဆိုချက်တွေဟာမှန်ကန်လို့ရှိရင်ပြည်သူလူထုရဲ့ထောက်ခံမှုရှိလို့ရှိရင်မရစရာအကြောင်းဘာမှမရှိပါဘူး နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ဟာအွန်လိုင်းကနေတဆင့်မေးမြန်းတဲ့မေးခွန်း၃ခုကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်။ဒေါက်ဆန်းစုကြည်ကNCA မှာမပါဝင်နိုင်တဲ့အဖွဲ့တွေပါဝင်နိုင်အောင်ကူညီပေးဖို့မေတ္တာရက်ခံလိုကြောင်းပြောခဲ့ပါတယ်ရှင်။